ရွာကိုဆိုင်ကယ်နဲ့တယောက်တည်းပြန်လာတဲ့ကိုမင်းတယောက်ရွာအဝင်လမ်းခွေကိုရောက်တော့နာယီကိုငုံကြည့်မိတယ်။ည12နာရီတိရွာအဝင်လမ်းဘေးကညောင်ပင်ကြီးအောက်မှာတော့ခက်မိန်လင်းနေတဲ့ဖျောင်းတိုင်မီးနဲ့အတူရွာထိပ်ကနတ်စင်ရှိနေတယ်။နတ်စင်ရှိမှာကြောပေးပြီးထိုင်နေတဲ့မိန်းကလေးတယောက်ဖြူဖြော့တော့အကြည့်လေးဝတ်ထားပြီးစပင်အရှိကြီးကခါအထိကျနေတယ်။သူမကနတ်စင်ပေါ်ကတင်မြောက်ထားတဲ့အုံပွဲငှက်ပြောပွဲတွေကိုလက်နဲ့ကလော်နှိုက်ပြီးတပီးပီနဲ့ကုန်းစားနေတာ။ကိုမင်းရင်နဲ့တိတ်ခနဲ့ဖြစ်သွားပြီမဲ့စိတ်ကူတင်းပြီးဆိုင်ကယ်ကိုအရှိန်လျှော့လိုက်တယ်။ညီမလေးညာကြီးမင်းကြီးဘာလုပ်နေတာလဲအိမ်မပြန်ဘူးလားသူမစားနေတာရပ်သွားတယ်အဲ့ဒီမိန်းကလေးကဖြီးချင်းထရက်တယ်ပြီးတော့ခေါင်းကိုစက်ခနဲ့လှည့်ကြည့်လိုက်တဲ့အခါပူတိုကိုမင်းဆိုင်ကယ်ကိုဝူးခနဲ့ဆွဲတင်ပြီးအနောက်ကိုတောင်ပြန်မကြည့်ပဲအိမ်အရောက်မောင်းပြေးပါတော့တယ်ဘာလို့လဲဆိုတော့အဲ့ဒီမိန်းကလေးရဲ့မျက်နှာမှာမျက်လုံးအိမ်နေမရှိပဲတွေးပုတ်တီစီးကြနေတဲ့အပေါက်နဲ့ကြီးနှစ်ခုပဲရှိနေလို့ပါပဲတုံလို့ချောက်ချစရာကောင်းလာတယ်သူမရဲ့တွားဖြူကြီးတွေနဲ့ဖြေးချုပ်တဲ့အပြုံးကကိုမီမျက်စီတွေကနေဖြောက်လို့မရတော့ဘူးအိမ်ရှိရောက်တော့ဆိုင်ကယ်ကိုလဲရတာပစ်ထားခဲ့ပြီးအိမ်ထဲကိုလိပ်ပြလွတ်မတက်ပြေးဝင်ပြီးကတင်ပေါ်ခြေပစ်လက်ပစ်လဲကျသွားတယ်ဒါဘာဖြစ်လာတာလဲတရေနဲ့အော်လို့အမေဖြစ်သူကရေခွက်ကမ်းပြီးရင်စိတ်ပူတပြားမီးတယ်ကိုမင်းအမောတကောနဲ့ရေကိုမော့တောက်ပြီးအမေရွာထိတ်ကနတ်စင်နာမှာတရေမကြီးတယောက်မျက်နှာမှာမျက်လုံးလည်းမရှိဘူးနတ်စင်ကအစားအစာတွေကိုကုန်းစားနေတာဗျာအမေကတပ်ပြင်းချလိုက်ပြီးကိုမင်းကိုစိုက်ကြည့်တယ်ပြီးတော့တွေးအေးကြီးနဲ့မေးလိုက်တာကအဲ့ဒီတရေမကအခုအမေလိုမျိုးမျက်နှာမှာမျက်လုံးမပါပဲတွေးတွေစီးကြနေတာလားတာကိုမင်းအမေကိုကြည့်လိုက်တဲ့အခါခုနကရေခွက်ကမ်းပေးတဲ့အမေရဲ့မျက်နှာကရွာထိတ်နတ်စင်ကတရေမရဲ့မျက်နှာဖြစ်ပြောင်းလဲသွားတယ်။သူမရဲ့လက်သေးကွီးကြီးတွေနဲ့ကိုမင်းရဲ့ပခုံးကိုလှမ်းကင်လိုက်ရင်ခတ်ဆူအိုရဲတန်ကြီးကတအိမ်လုံးဟင်းသွားတော့တယ်။ဟာနတ်စင်ကအစားအစာတွေကမဝဘူးဟေးမင်းအသားကိုပါစားရမှာဝမှာကိုမင်းအော်ဟစ်ပြီးလက်နိုးလာခဲ့တယ်။ပဝင်းချင်ကိုကြည့်လိုက်တော့သူကအိမ်ထဲမှာမဟုတ်ပဲရွာထိတ်ကနတ်စင်ရှိကမြေကြီးပေါ်မှာလဲလျောင်းနေတာပါဘေးမှာလေဆိုင်ကဲကလဲရတာညောင်ပင်ကြီးပေါ်ကနေလင်းတာတကောင်ကကုန်းអော်လိုက်တန်းကလွဲရင်တရွာလုံးတိတ်ဆိတ်လို့သူဟာကနေတပြင်းချလိုက်နိုင်ပြီဟိုးအိမ်မဖဲလို့တွေးကထားရဖို့ပြင်လိုက်တဲ့အချိန်သူ့ရဲ့ပခုံးပေါ်ကိုအေးဆက်လက်ချောင်းကြီးတွေကအနောက်ကနေလှမ်းကိုက်လိုက်ပြန်တယ်ပြီးတော့နားရွက်နားကနေကပ်ပြီးထွက်လာတဲ့အတန်စူးကြီးကအိမ်မဟုတ်ဘူးမင်းတကယ်ရောက်နေတာ